အားလုံးမင်္ဂလာပါခင်ဗျာ Listeners Heaven Channel မှကြိုဆိုပါရစေကျွန်တော်ကတော့စာဖတ်သူတူရတင့်ဖြစ်ပါတယ်ခင်ဗျာအခုကျွန်တော်ဖတ်ပြမှာကဆရာကြီးမဟာဆွေရေးသားထားတဲ့စောရတပင်းဝတ္ထုထဲမှဝတ္ထုလိုတစ်ပုဒ်ကိုဖတ်ပြမှာဖြစ်ပါတယ်စောရတပင်းရန်ကုန်စုံတော်မင်းကြီးကအရေးကြီးသောကိစ္စတစ်ခုအတွက်အထွန်းဝင်ရုံရှိစုံတော်ရုံခန့်တွင်နက်နက်၈နာရီ၌ဦးအောင်မြင်နှင့်တွေ့ဆုံရန်ချိန်ဆထားသည်ဖြင့်၈နာရီ၅မိနစ်အလိုတွင်ရောက်ရှိနေလေတယ်၈နာရီတိတိထိုးသောအခါဦးအောင်မြင်မပေါ်လာသဖြင့်အခန်းပေါက်စီသို့မကြာခဏကြည့်မိလေတယ်ဦးအောင်မြင်ကအချိန်ကိုဂရုစိုက်သူတမိနစ်အတိတ်မခံကြောင်းသိပြီးဖြစ်သဖြင့်တယ်လီဖုန်းကိုကောက်ကာဦးအောင်မြင်ရဲ့နေအိမ်သို့ဆက်လေတယ်အင်္ဂလိပ်ဘာသာဖြင့်မောင်အောင်မြင်ရှိသလားအိုးဘာလို့လဲတဖန်မြန်မာဘာသာဖြင့်အိုးဘာလို့လဲဗမာစကားမမေးနဲ့ကျွန်ုပ်ကောင်းကောင်းမသိဘူးဆော့စုံတော်မင်းကြီးကဖုန်းကိုလွှတ်ချလိုက်လေတယ်နာမင်းနဲ့ခန့်အကြတွင်ဒေါမီပြန်သဖြင့်ကောက်ယူနားထောင်ပြီးအင်္ဂလိပ်ဘာသာဖြင့်မောင်အောင်မြင်လားဘာဖြစ်လို့မလာသလဲအိမ်သာဘာဖြစ်သလဲစုံတော်မင်းကြီးရဲ့မျက်နှာမှာပြုံး၍နေလေတယ်ပြုံးရာကမျက်မှောင်ကုတ်လျက်စကားဆက်လေတယ်တိတ်များသလားလုံးလုံးမလာနိုင်ဘူးလားကောင်းပြီမောင်တင်နဲ့ဒီပင်တယောက်ကိုလှုပ်လိုက်မယ်လာနိုင်ရင်အမြန်လာပါအောင်ဤနေ့ကအရေးကြီးသောနေ့ဖြစ်လေတယ်ဦးအောင်မြင်ကလင်းမြန်ဖြတ်လတ်သူဖြစ်သဖြင့်ထိုကိစ္စတွင်ဦးအောင်မြင်မပါဝင်နိုင်ရန်တစုံတဦးကအနောက်အရှက်ပေးထားဟန်တူလေတယ်တစုံတဦးကမိတ်ဆွေကြီးစောရတပြင်းပင်ဖြစ်ပြီးအနောက်အရှက်ပေးပုံမှာအောက်ပါအဖြစ်အပျက်ကလေးဖြင့်တည်နိုင်တယ်စုံနောက်ကျော်ဦးအောင်မြင်ကလက်ဖက်ရည်စပွဲမှဘိုက်ကိုတစ်ဖက်ကနှိမ့်လျက်လက်ဖက်ရည်ဖြော်သောအစီရန်ကိုခေါ်ယူမေးမြန်းနေလေတယ်။ဟေးမင်းလက်ဖက်ရည်ဖြော်နေရင်ဘသူလာကြလဲ။ဘိုကာပြားတယောက်လာတယ်ဆရာ။ဆရာကိုစောစောလာပါလို့ပြောလိုက်ပါတဲ့။သူဟာစုံတော်ရုံးကားတဲ့။နောက်ပါလို့သေးတယ်လဲ။မင်းဆရာနိုးဗလာတွားကြည့်စမ်းဆိုလို့ကျွန်တော်အိမ်ဘက်ကူးကြည့်တယ်။သူမိဖို့ဆောင်အပေါက်ကရက်ဆောင်နေတယ်။တော်ပြီဆက်မပြောနဲ့။ငါနားလေပြီ။သွားမိဖို့ဆောင်တနေရာမှာစာရှိလိမ့်မယ်ပြောဆိုရင်မနေနိုင်သဖြင့်အိမ်သားစီတို့ပြေးရလေတယ်တပိတ်ကျော်လဲမိဖို့ဆောင်တကားတွင်ညှက်ထားသောစာရွက်ခေါက်တစ်ခုကိုထိုအခါကြမှတွေ့မြင်လေတယ်ဦးအောင်မြင်ကအိမ်သားတွင်10မိနစ်ခန့်ကြာပြီးပြန်ထွက်လာပြီးနောက်တပိတ်ကျော်ယူလာသောစာရွက်ခေါက်ကိုဖြန့်၍ဖတ်ရှုလေတယ်မိတ်ဆွေကြီးကိုအောင်မြင်နှောက်ရှက်တယ်လို့မအောင်မေပါနဲ့မိတ်ဆွေကြီးမပါလျင်ကျွန်တော်ဤဆောင်ရွက်ချက်အောင်မြင်လွယ်မည်ဖြစ်သဖြင့်မိတ်ဆွေကြီးတောင်းမဲ့နွားတို့ခွက်ထဲသို့ဆေးအနေငယ်ထည့်ခဲ့ပါသည်ထိုဆေးသည်မိတ်ဆွေကြီးအားနေ့၂နာရီလောက်အထိဝမ်းအကြိမ်ကြိမ်သွားစေပါလိမ့်မည်တို့ရာတွင်မသေးနိုင်ပါ၂နာရီကျော်လျင်ရေချိုးပစ်လိုက်ပါဦးလျှော်ပြီးဖြစ်၍စားတော့ကောင်းပါလိမ့်မည်ဤဆေးခတ်ခြင်းအောင်မြင်သဖြင့်မိတ်ဆွေကြီးအားတပြင်းတတ်နိုင်ကြောင်းတွေးမိပြီးဟုယုံကြည်ပါ၏စောရတပြင်းဦးအောင်မြင်မှာစာဖတ်ပြီးဒီနှစ်တပြိုင်နက်အိမ်သာတို့ပြေးကြပြန်လေတယ်။ဇနီးဖြစ်သူကအိတ်ခန့်ထဲမှနေ၍ကိုအောင်မြင်မင်းကြီးခေါ်နေတယ်။လမ်းအော်ပြောရင်ရှိပါတယ်အိမ်သာတက်နေတယ်ခဏဆောင်ပါဦးနဲ့။သူပြောပြီးနောက်ဦးအောင်မြင်အိမ်သာမှထွက်လာကအထပါအတိုင်းပြောဆိုနေခြင်းဖြစ်လေတယ်။ဆုံတော်မင်းကြီးကဦးအောင်မြင်မလာနိုင်မှန်းသိသဖြင့်အခြားဆုံတော်နှစ်ဦးအားဆောင်ရွက်ရန်တော်ဝန်များကိုလွှဲအပ်မှားကြခါနေလေတယ်။မကြမီပင်စုံတော်နှစ်ယောက်လဲအရောက်ဖို့အရန်စားဖြင့်ကားကလေးတစ်စီးနှင့်ကွန်ချံဘူရာကြီးတို့ထွက်ခွာသွားကြလေတယ်။ထိုအချိန်၌မန္တလေးရန်ကုန်အစုံနမတ်နှစ်ယထာစိုက်လူခံနေ၍နေရာစုံတော်နှစ်ယောက်မှာကြီးကန်းမျက်လုံးပမာဖြစ်၍နေကြလေတယ်။မကြမီမိယထာကရှူးရှူးရှဲရှဲမြည်လျက်ဘူရာအတွင်းသို့ရောက်ရှိလာလေတယ်။စုံတော်နှစ်ယောက်မှာမယောင်မလင်နှင့်မိယထာဒုတိယရဲကန်းများကိုကြီးရှုနေကြရာဒုတိယရဲတတွဲတွင်မျက်နှာဖြူကလားနှင့်တူတူတယောက်ကိုမြင်သဖြင့်၎င်းတို့အိတ်ထဲကတပုံနှင့်အမှတ်တမဲ့တိုက်ဆိုင်ပြီးလျင်တွင်နာသို့သွား၍ကတ်လေတယ်။ကာပြားကားအသက်40ခန့်ရှိပြီ၎င်းရဲ့မျက်နှာမှာတစုံတရာကိုစိုးရိမ်ပူပန်၍နေဟန်ရှိလေတယ်။စုံတော်တယောက်ကတွဲပေါက်မှတက်ပြီးစုံတော်အမှတ်ကိုပြမှစိတ်အေးတဲ့လက္ခဏာနဲ့ခုမှစိတ်သက်သာတော့တယ်
ကျွန်တော်ရှမ်းပြည်မှာတော့ငင်းကြီးကိုကြီးလို့သာအသက်ချမ်းသာပါတယ်အခုလဲမိတ်ဆွေများကူညီချက်ဖြင့်ဘေးရန်ကင်းလိမ့်မယ်လို့ယုံကြည်ပါတယ်ပြောဆိုရင်၎င်းနှင့်ပါလာသောအဖို့တဥပ္ပတုလှဲ့ကအခုလိုက်ပြီးစောင့်ရှောက်တာယေရှုတင်ပါတယ်ဒါဟာတာစီနေကစုံတော်တူပါပဲရန်ကုန်စုံတော်များကိုပြောဆိုပြန်လေတယ်စုံတော်နှစ်ယောက်ကကောင်းညှဲ့၍ဟုတ်သလားဟူသောအမှုအရာကိုပြလိုက်ကြလေတယ်ကျွန်တော်စိုးရိမ်တာကရန်ကုန်ပူတာကအထက်အသက်ကိုရန်ရှာမရဲကျွန်တော်ဘယ်မှာတဲခုမဲဆိုတာကိုသူတို့ရှင်းပြသွားမှရဲ့ဖြစ်ပါတယ်အသက်ကိုရန်ရှာဖို့ကတော့ကျွန်တော်တို့သိပြီတဲအိမ်သူတို့သိမသိဆိုတဲ့ကိစ္စတော့ခက်ပါတယ်ကျွန်တော်တက္ကစီတစ်စီးနဲ့အထက်ပန်းစိုးတန်းကလှည့်ပြီးစပကလန်ဘက်ကိုသွားလိုပါတယ်ထိုကဲ့သို့ပြောဆိုနေကြခိုက်ပန်ချာပြီးကောင်းပေါင်းမုတ်ဆိတ်မွေးရှိရှိနဲ့အရက်မြင့်မြင့်ကလာကြီးတစ်ယောက်ကခက်လှမ်းလှမ်းမှအကဲခံနေသည်ကိုစုံတော်များပင်ရှင်းမိဟန်မတူချေကာပြားကြီးနှင့်စုံတော်များကဘူရာပေါက်မှထွက်ပြီးလှုပ်ရာစုံတော်နှစ်ဦးမှမလှမ်းမကန့်မှအကဲခတ်နေ၍ကာပြားကြီးတယောက်တည်းအိယာလိတ်တရီတစ်တာကြီးတစ်လုံးကိုကူလီများအားတည်စီလျက်ထွက်ခဲ့လေတယ်ဘူရာပေါက်၌တက္ကစီတစည်းပေါ်သို့ပစ္စည်းများတင်ကာအထက်ပန်းစိုးတန်းစီသို့ထွက်ခွာစီရာစုံတော်နှစ်ဦးရဲ့ကားကလေးမှနောက်မှလိုက်ပါသွားလေတယ်ထိုကားနောက်မှပန်ချာပီကြီးတို့မောင်းနှင်သောကားတစီလိုက်ပါလာတော့လဲစုံတော်နှုတ်ဦးမှာတတိထားမိဟန်မတူပဲရှေ့ကားကိုသာတတိထားလိုက်ပါသွားကြလေတဲ့ကာပြားကြီးရဲ့ကားမှာစပကလန်တိုက်တိုက်ရှေ့တွင်ရက်လိုက်ရာစုံတော်နှုတ်ဦးရဲ့ကားလဲတက္ကစီနားနောက်မှရက်လိုက်ကြလေတဲ့ပန်ချာပီကားမှာလွန်တက်မောင်းနှင်သွားလေတဲ့ကာပြားကြီးကလန်ချာကလာတယောက်အားကားမော်ကားပစ္စည်းများကိုတည်စီလျက်တိုက်တုံးထအခန်းသို့တက်လျာစုံတော်နှစ်ယောက်ပါလိုက်ပါသွားပြန်လေတယ်တုံးတဲ့အခန်းရှင်အသက်50ခန့်ကာပြားကြီးတဦးနဲ့ဇနီးထင်ရသူကာပြားမကြီးတဦးကအပေါက်ကစီးကျူလျက်ဟယ်လိုမစ္စတာကေမာရဲ့လားရှင့်ဂျင်းနန်ရတော့လာကျူမလို့နောက်ဂျင်းနန်ကမကျူနဲ့ဆိုလို့ဘာမှန်းလည်းမသိမလာပြဘူးထင်နေတာမစ္စတာဝီလျံကောက်မှယခုမှစိတ်သက်သာရာရသည့်အနေနဲ့တပ်ပြင်းတစ်ချက်ရှူပြီးလျှင်အုတ်ထုပ်ကိုစပွဲပေါ်သို့ပစ်ချလိုက်လေတယ်။ဟောတာကအဓိကစုံလောက်တွေပဲမစ္စတာဘန်။အင်ရှင်အဖိုးကြီးအာကြီးလျက်ပြောဆိုရာအင်ရှင်ကြီးမှစုံတော်များနှင့်လက်ဆွဲနှုတ်ဆက်လေတယ်။အင်ရှင်ကြီးကအင်္ဂလိပ်သတင်းစာတစ်စောင်မှကော်လန်တနီယာကိုထောက်လျက်မစ္စတာဂေးဖတ်ပြီးပြီလား။ကျွန်ုပ်အလွန်စိတ်ပူနေမိတာပဲ။မျက်နှာဖြူတယောက်တနက်ပြစ်ခံရခြင်းကောင်းကြီးတည်င်းတော့ထံမှကြည်နံလွန်ခဲ့သည့်ဒီဇင်ဘာ23ရက်နေ့ကတတူရင်းရှာဖွေသူအင်္ဂလိပ်လူမျိုးမစ္စတာဝီလျံကိတ်ဆိုသူမှာတနက်ပြစ်ခံရသည်ဟုကြားသိရကြောင်းမစ္စတာကိတ်မှာမော်ချီမိုင်မှတပည့်နှစ်ယောက်နှင့်အတူမြင်းစည်းပြေပြန်လာရာတောင်းနှင်းရဲ့တစ်ခုမှ6လုံးပြူနှင့်လှမ်း၍ပြစ်ကြောင်းမစ္စတာကိတ်မှာကံကောင်းထောက်မှသဖြင့်အုတ်ထုပ်ကိုမှန်ပြီးအသက်ချမ်းသာရာရသွားကြောင်းမည်သူမည်ဘွားကပြစ်ခတ်သည်ဟုမသိရကြောင်းယခုအခါမစ္စတာဂေးအားအထူးပလိများနှင့်စောင့်ကြံ့နေကြကြောင်းနောက်ထပ်စုံစမ်းသိရှိရသည်မှာမစ္စတာဂေးကမော်ချီတွင်တတုထွက်သောနေရာတစ်ခုတွေ့ထားသည်ဆိုကြောင်းထိုနေရာ၏မြေပုံကိုဆွဲသားထားရာတတုတွင်အချောင်လိုချင်သူတို့ကထိုမြေပုံအတွက်မစ္စတာဂေးအားရန်ရှာသည်ဟုပြောဆိုနေကြကြောင်း"အိုး၊ကျွန်ုပ်မတွေ့သေးဘူး။တင်းစားမှာပါနေပြီ"ဟုလူမစ္စတာဘန်ကျွန်တော်ရဲ့တပည့်နှစ်ယောက်ရဲ့ပြန်လာတော့အဝတ်နဲ့ဝတ်ထားတဲ့လူတစ်ယောက်ကတောင်ကွယ်ကနေပြီးတနက်နေ့ပြစ်ခဲ့တယ်ကျွန်ုပ်လည်း၆လုံးပြူနဲ့ပြန်ပြီးပြစ်သေးတယ်သူတို့ကအကွယ်ကဆိုတော့ကျွန်ုပ်သာဘေးရန်များမှာမှုငင်းကိုအတင်းဆိုင်ခဲ့ရတယ်ယခုတောင်ကြီးကလောကလောကနေရန်ကုန်လာတာတော့အဆောင်အချက်တွေနဲ့လာခဲ့ရတယ်ကျွန်ုပ်ကြားဘူးတယ်ဒီပြင်လူတွေလည်းခမားလိုပဲတတုနေရာတွေ့ကြတာပဲသူတို့ကိုတော့ရန်ရှာရဲလို့မကြရပါလားကျွန်ုပ်နေရာကကောင်းလို့တာပြီးလိုချင်တာပေါ့ခမည်းမီပုံပါသလားပါလာတယ်ဒီမှာလိုက်ပြီးရန်ရှာမှာဆိုလို့စုံတော့တွေအကူကြီးတောင်းထားရတာပဲဒီမှာတော့မြို့တော်ကြီးမှုစိတ်ချရကောင်းပါရဲ့စုံတော့နှစ်ယောက်ကမိတ်ဆွေနှစ်ဦးပြောဆိုနေကြသည်ကိုနားထောင်ပြီးနောက်တဦးကမစ္စတာကေမင်းကြီးကရန်ကုန်ရောက်ရင်အပြင်ကိုမထွက်ပါနဲ့တဲ့ကျွန်တော်တို့နှစ်ယောက်လည်းခမည်းဒီမှာနေသမျှအောက်ကတလှည့်စီစောင့်ရမယ်တဲ့
ယခုခမားကောင်းကောင်းမွန်မွန်ရောက်ကြအောင်အစီရင်ခံရပါအောင်မယ်ကျေးဇူးတင်ပါတယ်မိတ်ဆွေများကူညီကြပါအောင်နော်ဆောင်းတော့နှစ်ယောက်လည်းနှုတ်ဆက်လျက်ထွက်ခွာလာခဲ့ကြလေတယ်နေ့နှစ်နာရီခွဲခန့်အချိန်၌ကဆောင်းတော့ကျော်ဦးအောင်မြင်မှာမစ္စတာဂိတ်ကောင်းမွန်စွာရောက်ရှိလာပုံစပါကလန်တွင်မစ္စတာဘန်အိမ်တွင်တဲခိုပုံများကိုသိရှိပြီးဖြစ်လေတယ်တပြင်းနှင့်မစ္စတာဂိတ်ကမိတို့ဆက်သွယ်သည်နီးတပြင်းကမစ္စတာဂိတ်ရဲ့တက်တူမြေပုံကိုညီတို့မိနာနဲ့တည်လေသည်။အဘဲကြောင့်အသက်ကိုရမ်းရှာသည်။တပြင်းမှာပစ္စည်းတစ်ခုကိုအလိုရှိကထိုပစ္စည်းကိုသာအရယူတတ်၍အသက်ကိုရမ်းမရှာတတ်ကြောင်းအလွန်အကျဉ်းအကျပ်ဖြစ်မှခုခံတဲ့ကခုခံသူတို့ဖြစ်လျက်အေးဆေးစွာမြင်စည်းသွားသူကိုအဘဲကြောင့်ခြောက်လုံးပြူနဲ့ပြစ်တတ်ရသည်ဟုအမျိုးမျိုးတွေးတောနေဟန်ရှိလေတယ်။ထိုကဲ့သို့တွေးတောနေခိုက်လူတယောက်စာပေးသွားသည်ဟုတပည့်ကျော်ထမင်းချက်ကစာတစောင်ကိုပေးလာသဖြင့်ဖတ်ရှုရာမိတ်ဆွေကြီးဦးအောင်မြင်နနက်ကကျွန်တော်အကြံတမျိုးဖြစ်သဖြင့်ကျွန်တော်ညံကိုမိတ်ဆွေကြီးတယောက်သာမြင်တတ်သည်ဟုသဘောရကမိတ်ဆွေကြီးအားအိမ်သာတွင်အထိုင်ခိုင်းရခြင်းဖြစ်ပါသည်တို့ရာတွင်မိရထားဝင်လာသောအခါအကြံတမျိုးပြောင်းသွားပါသည်ထို့သို့ပြောင်းရခြင်းမှာတရင်တစ်ခုထမှန်ရသောကြောင့်ဖြစ်ပါသည်မစ္စတာကိမာလူညစ်တယောက်ဖြစ်ပါသည်မောင်ချီမိုင်အကြောင်းရေးလျင်မိတ်ဆွေကြီးအံ့အားသင့်သွားပါလိမ့်မည်ကျွန်တော်မှာနိုင်ငံရေးသမားမဟုတ်တော့လဲမြမပြည်အစီအနှစ်ကိုမိသူမိဝါမိကဲ့သို့ဆုပ်ယူသည်ကိုစုံစမ်းသူတဦးဖြစ်ပါသည်တတ်တုနှင့်ပတ်သက်၍ယခုအခါမောင်ချီမိုင်သည်နာမည်ကြီးနေပါသည်သို့အတွက်ကျွန်တော်ရောက်ရှိစုံစမ်းမိခြင်းဖြစ်ပါသည်လိုင်စင်များမှာတခါပြီးလျင်အနှစ်30ဖြစ်ရာမြို့ချအစိုးရကတိုင်းရင်းသားမြန်မာများကိုသာလိုင်စင်ပေးရန်စီမံသင့်ပါသည်ကျွန်တော်တွေ့ရသည်မှာတရုတ်ကလာကာပြားမျက်နှာဖြူတို့အမြောက်အများလုတ်ကင်နေကြပါသည်တောင်ကြီးတွင်ဥဖန်အမိရှိရှမ်းအဖိုးကြီးတယောက်ရှိပါသည်အဖိုးကြီးမှာအသက်50ခန့်ရှိပြီမောင်ချီနယ်တဝိုက်တွင်အလွန်နှံ့ဆက်ပြီတတ်တူရှာပွေရေးနားလေသူတယောက်ဖြစ်ပါသည်တနေ့တွင်မစ္စတာဂိနှင့်တွေ့ပြီးသူတွေ့ရှိထားသောတတုနေရအကြောင်းပြောပြရာမစ္စတာဂိတ်မှာမိဘုံအတွက်တထောင်ပေးမီနောင်တတုတွင်တူးသောအခါ25ရာခိုင်နှုန်းပေးမီဟုပြောပြလျင်မိဘုံကိုအရယူလိုက်ပါသည်အဖိုးကြီးမှာခရီးစရိတ်450နှင့်ကျေနပ်နေရပါသည်မစ္စတာဂိတ်ကမိဘုံအစားရသောအခါအဖိုးကြီးမိဘုံကိုပြန်ပေးပြီးလျင်သူမတူးလို့သေးချောင်းနှင့်တပိုက်ရိုက်ပါသည်ထို့ကြောင့်အဖိုးကြီးရဲ့တပည့်တဦးကတနတ်နှင့်ပြစ်ချင်းဖြစ်ပါသည်ထို့သောသူ၏တပည့်ပြစ်ချောင်းအဖိုးကြီးလည်းမသိပါပြစ်သောရှမ်းကလေးကိုသာနောင်လွတ်အောင်ယုံနိုင်မည်မဟုတ်၍နောင်ကိုရမ်းမရှာရန်ကျွန်တော်ဆုံးမထားပါသည်ကျွန်တော်ကြိုးစားသောအဖြစ်ပြက်ကားဤမျှသာဖြစ်ပါသည်ကြံကိစ္စများကိုမူမိတ်ဆွေကြီးစဉ်းစားဉာဏ်ဖြင့်တွေးတောစေလိုပါသည်ဆောရတပြင်းဦးအောင်မြင်မှာတပြင်းဤစာကိုဖတ်ရှုပြီးနောက်တပြင်းမြေကဲ့သို့ကြံစီလိမ့်မည်ကိုဆက်လက်စဉ်းစားလေတယ်။မစ္စတာဂိတ်မှာမြေပုံရရှိပြီးဖြစ်ရာထိုမြေပုံကိုဆိုင်ယာရှမ်းပြည်မင်းကြီးရုံးသို့တင်ရမည်ဖြစ်တယ်။ထို့သို့တင်ရ၌မြေပုံနှင့်ရှောက်လွှာကိုအရင်တင်ပြီးနောက်ငွေကိုဆိုင်ယာရုံးကရချိန်ပြီးမှတင်ရမည်ဖြစ်တယ်။သို့ရာတွင်ထို့သို့မြေပုံနှင့်ရှောက်လွှာမတင်သေးခြင်းဖြင့်မစ္စတာဂိတ်မှာအလုပ်လုပ်ဖို့ငွေမပြည့်စုံသေးအဆုဆက်ရှာအောင်မည်အစူစက်သေးကြကငွေ1,000-2,000ရရှိမှမြေပုံနှင့်ရှောက်လွှာကိုတင်လိမ့်မည်အကြောင်းများစဉ်းစားပေါ်ပေါက်လာလေတယ်။သို့ဖြစ်လျင်တပြင်းကမြေပုံကိုမစ္စတာဂိတ်ရန်ကုန်တွင်ရှိစဉ်မှဖြစ်စေတောင်ကြီးသို့တင်မည်အခါဖြစ်စေအရယူဖို့ကြံစီလိမ့်မည်ဟုလည်းစဉ်းစားမိပြန်လေတယ်။တပြင်းမှာတခုဖြစ်တော်လဲမလိန်လေတဲ့ကြောင်းသစ္စာရှိကြောင်းကိုဥအောင်မြင်ယုံကြည်တယ်။မစ္စတာဂိတ်မှာတဖက်သားကိုညစ်ပတ်လိန်လေလာကြောင်းကိုလည်းသိရှိလေတယ်။သို့ရာတွင်မစ္စတာခေအဆိုအရသူစွန်စားရှာဖွေလာသောတတူရင်းမြေပုံကိုရန်သူများအသက်အထိရန်ရှာအောင်နှောက်ယှက်ခိုးယူမည်ဆိုရင်ကြောင်းနှင့်တိုင်ကြားထားရာတဖက်ရှမ်းအဖိုးကြီးကသူ့ရဲ့မြေပုံလိန်လေခိုးယူကြောင်းတိုင်တန်းချက်မရှိသဖြင့်မစ္စတာခေဘက်ကကာကွယ်ရမည်မှာမိမိတို့ဝတရားဖြစ်ကြောင်းကိုတွေးမိလေတယ်။ဥအောင်မြင်မှာအမြင်ကျေသူဖြစ်ရာဥပဒေမှာအမှားအမှန်နှင့်မဆိုင်ဥပဒေနှင့်သာဆိုင်သည်ကိုလည်းတွေးတောမိဟန်ရှိသေးတယ်။ဥအောင်မြင်က
နွားနုတစ်ခွက်တောက်ပြီးနောက်မိမိကားကိုကိုယ်တိုင်းမောင်းကာစုံတော်ရုံသို့ထွက်ခဲ့လေတယ်။စုံတော်မင်းကြီးနှင့်တပင်းရဲ့စာတဘောကိုတိုင်ပင်ကြည့်ရာမိမိတွေးတော်တဲ့အတိုင်းအမှုအမှားအမှန်မှာပဓာနာမဟုတ်ဥပဒေအတိုင်းလိုက်နာဆောင်ရွက်ရန်ဖြစ်ကြောင်းနှင့်ပြောကြသဖြင့်မစ္စတာကေးတဲခိုရာစပါကလန်သို့ထွက်ခဲ့လေတယ်။အလို့ဥပောင်းမြင်ကလတ်ထိုင်တစ်လုံးယူပါအခုပဲမင်းကြီးစီကဖုန်းလာလို့သိရပါတယ်။ကျေးဇူးတင်ပါတယ်။ကျွန်တော်သိလိုတာများမေးနိုင်မလားမစ္စတာကေ။မေးနိုင်ပါတယ်။မေးပါမေးပါ။ကျွန်တော်ကိစ္စဆောင်ရွက်ကူညီပေးတဲ့ပုဂ္ဂိုလ်ပဲ။ကျွန်တော်ပြောပြပါမယ်။ခမားစီမှာရှိတဲ့မြေပုံဟာဒီမှာပါတနာရှာပြီးမှရုံးတင်လျှောက်ထားလို့ရမယ်မဟုတ်လား။ထို့အခါမစ္စတာကေကအံ့အားသင့်ပြီးလျင်ဟုတ်ပါတယ်။အလုကကြီးတော့ဆက်ဆက်တဲ့လူတဦးနှစ်ဦးလိုနေပါတယ်။ခမရတောင်ကြီးမာနေတော့ကရန်သူများရဲ့စာတစောင်းတလေးမှမရဘူးလား။ဩရပါတယ်။ဒီကိစ္စဟာစုံတော်မင်းကြီးနဲ့တွေ့မှပြောမလို့ပါပဲ။မစ္စတာကေဥဖန်ရဲ့မြေပုံကိုပြန်ပေးလိုက်ပါ။မပြီးရင်ခမရကိစ္စများလိမ့်မယ်။စောရတပြင်းကျွန်တော်နဲ့ဥဖန်ဘာမှအဆက်အသွယ်မရှိပါဘူး။မိတ်ဆွေတဘောတစ်ခါနှစ်ခါတော့စကားပြောဘူးတာပေါ့။ဒါဟာတပြင်းချင်းချောက်တာပဲ။ခမရပါဌနာရဖို့တင်ကူးစာရေးပြပြီးမဟုတ်လားဟုတ်ပါတယ်ရေးထားပါတယ်သူကမြေပုံနဲ့တတုနမူနာမြင်ရရင်ငွေလိုသလောက်ပေးမယ်လို့ပြောပါတယ်အဲ့ဒီသူနဲ့ခမရအခုတွေ့ပြီလို့မြေပုံရောတတုရောပေးလိုက်ပြီးမဟုတ်လားထို့အခါမစ္စတာကေးမှာပုံမူအံ့အားတင်သွားလေတယ်ဦးအောင်မင်းကပြုံးလျက်ခမရအံ့ဩသွားသလားမနေ့ကစုံတော်တွေကပြောတယ်ခမရဟာအလွန်စိုးရိမ်နဲ့မျက်နှာထားရှိတယ်တဲ့အခုနည်းနည်းအေးဆေးနေပုံရတယ်။အေးဆေးတယ်ဆိုရင်ပူရမယ်ပစ္စည်းခမရလက်ထဲမရှိတော့ဘော။မှန်ပါတယ်ခမရ။ကျွန်တော်မိတ်ဆွေကိုလည်းဒီအကြောင်းပြောလိုက်ပါတယ်။ဒီတော့သူကသူ့တိုင်မှာစိုးရင်စရာမရှိပါဘူးတဲ့။ဒါဟာတောင်ကြီးမဟုတ်ပါဘူးတဲ့။အလို့ဘဲကဖုန်းခေါ်နေတယ်လေ။မစ္စတာကေကဖုန်းရှိရာစပွဲသို့အပြေးသွားပြီးလျင်ခဏများအပြန်အလှန်ပြောပြီးနောက်ညနာပြက်လျက်ပါသွားပြီခမနှစ်ဖူးမှချွေးစီများကြလာလျက်ပြောရင်းကိုင်းဥအောင်မြင်မြန်မြန်လိုက်ခဲ့အောင်နော်ကျွန်တော်တို့သွားကြည့်မယ်မစ္စတာဆင်မဆင်ရဲ့အိမ်မဟုတ်လားလာသွားကြမယ်ပူ၍ပြောဆိုကအလင်းမြန်ဆင်းကြ၍ကားကလေးကိုနှင်ကြလေတယ်ကားကလေးကကြုံကြီးလန်းတိုက်တိုက်ရှိရင်ထိုးရက်ပြီးလျင်အပြေးတက်သွားကြရာမစ္စတာဆင်မဆင်နဲ့ဇနီးပလေးအရာရှိအချို့ကိုတွေ့ရလေတယ်မစ္စတာဆင်ပစင်မှာခကြီးပန်းလာသူရဲ့မျက်နှာမျိုးဖြင့်စုံတော်ဦးအောင်မြင်ဆိုတာကျွန်တော်စီလာတယ်အရက်မြင့်မြင့်နှာရံပေါ်ပေါ်မျက်လုံးကောင်းကောင်းနဲ့အသက်30ခန့်လူတရာမဟုတ်လားဦးအောင်မြင်ကတွက်လက်စွာမေးမြန်းကြမစ္စတာကေကဒါဦးအောင်မြင်အစ်စ်ဟုထောက်ခံလေတယ်ဦးအောင်မြင်ကိုမမြင်ဘူးတော်ယုံနဲ့လည်းမယုံပါဘူးစုံတော်အမတ်သားတစ်စိတ်လည်းပါတယ်ဒါနဲ့ပစ္စည်းအတွက်စိုးရင်ရတယ်နှဖြင့်မြင်မြင်စားလိုက်ကပို့အခုစိတ်မချရဘူးပြစမ်းလို့တောင်းခမရကထုတ်ပြရောပေါ့မဟုတ်လားအမှန်ပဲခမရဒါနဲ့သူကနေကင်းကြောင်တော်ပေမဲ့ရန်သူလာတတ်လို့တိုက်ခန့်ရှိကအောင်ငုံကြည့်ကားတစီမတင်ငါဘူးဆိုပြီးဆင်းကြည့်တော့မြေပုံတူလက်ကကန်ရက်ပဲစုံတော့ဆိုတော့ယုံနေတာပေါ့ကားတစီပေါ်သူတက်သွားပြီးတာတောင်လူစုံတော့လိုက်တယ်လို့ထင်မိသေးတယ်၅မိနစ်လောက်ကြာတော့တယ်လီဖုန်းနဲ့မစ္စတာဆင်ပစင်ကျေးဇူးတင်ပါတယ်အခုလာတဲ့သူဟာတပြင်းပဲဆိုမှအကျိုးနဲ့ပြီဆိုပြီးဂတ်တဲရောမစ္စတာကေးစီရောအကြောင်းကြားလိုက်ရပါတယ်ပူ၍အဆုံးသက်ရာလူများမှာမစ္စတာကေးရဲ့မျက်နှာကိုကြည့်မိကြလေတယ်မစ္စတာကေးမျက်နှာမှာမြောက်အိုကြီးနဲ့ဒူဒီထက်ဒူ၍သွားလေတော့တယ်သူရိယာမဂဇင်းမတ်လ1938ခုနှစ်နားဆင်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ